ာရဏံဖုံးဖက်လို့ရှိရင်အဲ့လိုလုံးပေါ့ကင်မပေါ့ကိုသားသမီးတွေနဲ့ဆက်တွေ့ရမယ်ဟုတ်လားကိုရှင်မျိုးမိန်းကလေးတိုင်းနဲ့ဗာရီနိုင်ဆက်တွေ့ရမယ်ဒါမျိုးလည်းဝင်ပြီးပါတယ်ကင်မပေါ့တောင်းဝဲတယ်တောင်းဝဲတယ်မော်ရင်လက်လုတ်လက်စားသမားတွေဟိုမမိုက်တို့အနေနဲ့လက်လုတ်လက်စားသမားတွေနဲ့သိမ့်နိုင်ပုံတော့မကိုင်းနိုင်ငါးရံမှတန်မို့ဆိုတော့ကိုင်းနိုင်တယ်ပေါ့ကုမီတာစုအတွက်ပေါ့ငါကနေဖောက်ကန်တော့ဥစားပါတော့ဟိုကိုဟိုကိုတီလေးနဲ့ဥစားဆက်သွယ်မှုလေးရတာပေါ့ဗေးလေးတော့တော်တော်နဲ့နသိဖုံကြတော့ကိုတွေကမကင်နိုင်ဘူးလေဒီလို9000ဘုံ9000နံဘုံကြတော့တော်တော်နဲ့ကင်နိုင်တဲ့အခြေအနေလို့ကင်ဖို့တော့အဆင်ပြေရှိတာ